นี่ยมาบลูมาด่าเลยอ่ะมาอีเมลที่มาซะจะเวลาเลยอ่ะดูตาหลูหลูนี่ไม่ลงหลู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 พาหลูหลูเนี่ยอลิงแดงอ่ะมาหลูหลูจะยောက်ล่ะเลยค่ะมาพี่ก็ไปชะเด็ดตัวนี้เลยมาเต็มแม่รอดหลูสวยยังจ้องชอบก้าวมาเป็นเนาะเฮ้นี่พวกมาจะได้เหมี่ยวท่าล่ะพี่พี่ก็ไปซะเป็ดได้เลยหิงซะเปียวมาเลยส่วนเนาะฮะมาหลูหลูมูหมองจาพี่หมองไม่ตัวไอ้เฉยมาကနားလှိုင်းလုံးကြီးဟာရွာထဲကိုရိုက်ပြီးအလုံးလိုက်ဝင်လာတာဟာအဲ့ဒီမိကတော့မကောင်းဟာငါလည်းဒီကိစ္စကိုဘယ်သူမှပြောလို့ပြောရမလဲမသိရနဲ့ဘုရားမှာကုတူကောင်းမှုလာလို့မြင်လိုက်တာအဲ့အရင်ကြီးတို့အမေဒီလိုကဒီမှာထိုင်ပြီးတော့သာကောင်းနေကြရပေါ့လေအဲ့တော့ငါတို့ကြောက်မယ်လေဘာလို့နေကြတော့ဘယ်သားပါဦးဒီလေးကဒီမှာအေးကြီးတဲ့ကိစ္စပြောနေတင်းမြတ်ဒီလေးကိုနင်းအိမ်မှာကြောက်ပြပြရအောင်လေငါတို့ရောစကြဝဠာကြီးတွေကโจต้าหลูหลูยีหลงหลูหลูเนี่ยโจรุหลูหลูบาหลูหลูเนี่ยหาอีอ่ะงารุยาโอจ่ายောက်ลาပြီးတော့งารุยาတရားလုံးမှောင်မဲจ่าวาราဟာဟာမဖြစ်နိုင်ပါဘူးနေရတဲ့ဒီလိုပြောဖို့ရဆိုရင်ကဘာကြီးကပဲပြက်စီးတော့မလို့လို့ตัวรุยัวကြီးကပဲပြက်စီးတော့မလို့တဲ့ဟာမဖြစ်နိုင်ပါဘူးဟာဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးတင်းပြန့်ပြောတာဟိုဒီလက်မခံအောင်เนาะတင်းပြန့်ပြောတဲ့အတိုင်းဖြစ်လာခဲ့မယ်ဆိုရင်ဘယ်လိုလုပ်မလဲဟဲ့နေနေရောကောင်းရင်လားနေကောင်းနေတာဟမ်ပြောစမ်းပါဦးမမတင်းနဲ့ပြောလမဟာဆိုရမမတင်းနဲ့ဆင်းနေရနေတယ်တဲတဲကလားကြောင့်လေအေးကြောင့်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 ဤဒါဤဒါဤကြောင့်ကြောင့်ဤဟဲ့ဘာမှမဖြစ်ဘူးဤလှလို့ပါလို့ပါလားဟင်လက်တော်မအလူကြီးမတော်လားတာပဲနေမလားဒါနဲ့ရှင်ကိုပြောစရာရှိလေပစံချင်းကမဲ့ကိစ္စမဟုတ်ကြိုက်တာပြောတော့လေပစံချင်းကမဲ့ကိစ္စပြောမှမဟုတ်ပါဘူးဒီတိလေဒီတိစက်မတိရဲ့ဒီတိကြောင့်ပြောမှာဒီတိလေရှုပ်ကိုရည်စားစကားလာပြောတယ်ဟင်သိနာငါ့ဟုတ်လဲလေနင်းအတိုင်းပဲရည်စားစကားလာပြောတယ်ဟင်ဟုတ်လားဟင်ဘူးကလားစက်မတိရလိုချင်လိုက်တဲ့မိန်းမဟင်အကောင်ကိုလေတော့ရှာပြီးတော့လေစိတ်ရင်းကိုရှင်းရမယ်ဒါနေငန်းနဲ့လိုက်ခဲ့ကျန်တဲ့ဒီကောင်တော်တော်တရားမှုပါလေ။တဲ့နဲ့ရွာမင်းကလေးမှန်သမျှအကုန်လုံးမိုက်ရီစားစကားပြောနေ။ဟောနင်လည်းရီစားစကားပြောခံလိုက်ရပြီလား။ဟုတ်တယ်မနဲ့မိုးလင်းကလေးရ။အဲ့ဒီစက်တရေမရှိတဲ့ကောင်ကရီစားစကားပြောလို့အပဲတွေပေါက်နေတာ။နင်ဒီအပဲပေါက်နေတာမဟုတ်ဘူး။ငါလည်းအပဲတွေပေါက်နေတာ။အဲ့တင်နာကောင်ကိုတွေ့လို့ရတော့လေအပြက်ဆင်းရှင်းမှာနောက်သွားမယ်။ဘာဖြစ်ရမလဲအဲ့ဒီဒေးဒေးဆိုတဲ့ကောင်ကြက်မပြည့်တဲ့ကောင်ကတော့လေရီစားစကားပြောတယ်ချောက်ကိုလေရီစားစကားပြောတယ်တို့မိမသားတွေကိုတတ်မမထားတဲ့အကောင်ကိုပါရှင်းမလို့ဟုတ်တယ်အဲ့ညညူးကောင်ကလေတွန်းတော့ချောက်ကိုလေမကောင်မင်းဖြစ်ပါပြောရတော့မလီနင်းနေမဟုတ်ပါဘူးကြက်မပြည့်တဲ့ကောင်ကလေငါလည်းပြောတာပဲသူ့ကိုသူအနှောရထားမင်းလို့လို့မင်းတုံးမင်းလို့လို့နဲ့တွေ့ရမိမအောင်မိပြားမြောက်ချင်နေတဲ့အကောင်တွေ့မှာဟုတ်တယ်ဒါမျိုးတော့ငါတို့လက်မခံဘူးအဲ့ဒီကောင်ဆေးသွားရှင်းမယ်။ငါတို့မိန်းမလေးညစ်နာတယ်။သွားမယ်။ဒီကောင်ဒီလန်းလာမသေးကြလား။သေးကြတယ်။ဒီကောင်ဒီလန်းလာပဲလာနေကြ။လာလို့ကတော့အမောက်စိတ်ပြစ်မှာ။လာပါစေ။လာလို့ကတော့ပါးကိုတက်စစ်ရဲလိုက်မယ်။ဟေ့ရ။ဘူးလုံးလဲပါတယ်ဆိုမှကွာ။ရွာတဲ့ဆော်ရဲကငါတို့လာမတက်မှမရှိတော့ဘူး။ဟေ့ရဟေ့ရဟေ့ရ။အမောက်ဆော်လေးဝေးရောင်ကွာ။ဟဲ့မလေးအာမင်းရလေကွာဘာလို့မလဲရဒီလောက်အတက်ကြီးနေအမေရွေးကြီးကိုဘာလို့မလဲဟက်ကောင်နောင်ဒီခုနအမေရွေးလို့ပြောလို့ပြောရလေအန္တရာယ်ပြောပါလေနားလိုက်ရပြောဘာလို့နေကြတာလဲဒီရွေးကနင်းအမေရွေးဖြစ်နိုင်မလားနင်းစင်းစင်းသာသာပြောပါလားပြန်ခေါ်စမ်းပြန်ခေါ်စမ်းမမလို့ခေါ်လိုက်လေကွာနောက်တစ်ချက်ထဲရိုက်နေဦးမယ်ခေါ်လိုက်လေကွာမမလို့ခေါ်လိုက်မမောဘာနားရပြ။ညနှောင်းလေးဒီရွာမှာလူငယ်တွေဖြစ်ပြီးအမြင်ကောမရှိဘူး။ခွချက်ချင်းမမလို့ခေါ်လိုက်။ဟဲ့ညနှောင်းကောင်တည်းနဲ့ဒေါ်လိုက်တော့ဒီတေးကိုမဲဖြစ်မဲ့ကိစ္စညနှောင်းကောင်စီကြောက်သွားမယ်နော်။ဟုတ်တယ်ဟုတ်တယ်ခေါ်လိုက်ပါ